ကျုပ်ရဲ့တော်တော်ကြီးနေကြပါဘူး။ဒီကျုပ်ဦးလူကဘာလီတန်ဟာ။ကျုပ်ကြီးရတဲ့လောက်ကတော့ဦးလူကအစိုးရနဲ့အတူကေအန်ဒီယူတွေကိုတိုက်ဖို့ရဲဘော်ကိုစစ်ဆင်နေတယ်။ စည်းစံနေတဲ့ဒီကြားတော်လေးဟုတ်ကဲ့ဘာလဲအင်းကျောင်းတော်ကရန်စားရှိပြီလို့လည်းတစ်ခါကပဲနဲ့ခံနေမှလည်းညာတစ်ခါကျုပ်စဉ်းစားကြည့်တယ်ဟုတ်ကဲ့ဒါလို့စည်းစံနေတဲ့ဂျာရီယာကိုညံ့ညံ့ဆန်းဆန်းကြီးကိုပုံကန်နေကြတယ်ဆိုတော့နောက်ွယ်ကနေကျိုးကန်ပြီးတုံးအားပေးနေတယ်လို့ရှိရတယ်ဂျိုးတို့ကပွဲကြီးပြေးတယ်ပါကိုတော့နိုင်ပါဆရာဒီအစိုးရကလည်းကန်ကြွယ်နေပြီးတော့ No, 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 no,
Ha ha ha.